ထိုင်းတောင်ဝင်းနန်းတော် website မှာထူးထူးခြားခြားအနေနဲ့ဘရင်မဟာဝိဇယလောင်ကွင်းရဲ့ကျင်းရတော်တိုက်လျင်မောင်းနေနေတဲ့ဓပုံတွေတိုက်ပွဲဝင်စစ်ဝတ်စုံဝစ်စမီဘရင်နဲ့အတူရိုက်ကူးထားတဲ့ဓပုံတွေတင်ခဲ့ပြီးတဲ့နောက် website ကျသွားခဲ့တယ်လို့သိရပါတယ်။ဩဂုတ်လ26ရက်နေ့ကထိုင်းဘရင်ကျင်းရတော်ဖြစ်သူ34နှစ်အရွယ်ဖိုးကျုံစီနီနော့ဝမ်ဝါစီယာပတိရဲ့ဓပုံတွေနဲ့အတူသူမရဲ့တရားဝင်အထုပ်ပတိကိုပါတော်ဝင်နန်းတော် website ကနေထုတ်လွှင့်ခဲ့တာဖြစ်ပါတယ်။တော်ဝင်နန်းတော်တော်ဝင်ရှိသူတို့ကတော့ဝင်ရောက်ကြည့်ရှုသူအလွန်များပြားမှုကြောင့် website ကိုပြင်ဆင်မှုတွေလုပ်ဆောင်နေတယ်လို့ဆိုပါတယ်။တော်ဝင်နန်းတော်ရဲ့မူဝါဒအရမီဒီယာတွေကိုမချက်ပြုတ်ပြောဆိုလို့မရှိဘူးလို့သိရပါတယ်။စစ်တူနာပြုဟောင်းနဲ့ဘင်းရဲ့တက်တော်ဆောင်တဦးဖြစ်တဲ့ဘိုးကျုံစီနီနက်ကိုပြည်ခရဲလာမှာထိုင်းပြည်ကမြင့်မြတ်တဲ့ဘင်းရဲ့ကျင်ရတော်ဖြစ်တင်မြှောက်ခဲ့တာဖြစ်ပြီးဒါဟာ1932ခုနှစ်မှာထိုင်းနိုင်ငံရဲ့တဦးဆောင်မိုင်ဘင်းရဲ့စနစ်ကိုမဖျက်သိမ်းခင်အထိရာစုနှစ်တစ်ခုနေပါအတွင်ပထမဆုံးအကြိမ်ဖြစ်အဲ့ဒီအဆောင်ရောင်ယာရုကိုအနှင်းခဲ့တာပဲဖြစ်ပါတယ်။ဘင်းကျင်ရတော်ရဲ့ဓပုံတချို့မှာတော့ထိုင်းရိုးရာဝစ်ဆောင်ဝစ်စင်ထားကဘင်းချီတော်ရင်မှာအခါဆောင်ဝင်နေပုံနဲ့ပုံမှန်နန်းတွင်းရိုးရာဝစ်ဆောင်ဝစ်စင်ထားရလို့သိရပါတယ်။ဒါအပြင်အပေါ့စားဇတိုက်လင်းရင်တစင်းရဲ့လင်းရင်မှုအခန်းမှာလင်းရင်မောင်းနေနေပုံကိုရိုက်ကူးထားတဲ့ဓပုံတွေလည်းပါဝင်တယ်လို့သိရပါတယ်။ဓပုံချို့မှာတော့ဘုဇုတ်စင်နီနဲ့ဟာဘင်းရင်နဲ့လက်ချင်းတွဲပါရိုက်ကူးထားပြီးနောက်ထပ်ဓပုံတစ်ပုံမှာလည်းသူတို့နှစ်ဦးဟာအစိမ်းရောင်တိုက်ပွဲဝင်ဝစ်ဆောင်ဝစ်စင်ထားကဘင်းရင်ချစ်တော်ခွေးကလေးနဲ့အတူရိုက်ကူးထားရလို့သိရပါတယ်။ထိုင်းပြည်ရဲ့မဟာဝိဇယလာကွန်ဟာမေလာကပြုလုပ်ခဲ့တဲ့နန်းတက်ပွဲမတိုင်မီရပ်ပိုင်းအလို့မှလင်းရင်မဟောင်းတဦးနဲ့သူ့ရဲ့ကိုပိုင်တက်တော်ဆောင်တပ်ဖွဲ့ရဲ့ဒုတိယခေါင်းဆောင်ဖြစ်သူအသက်42နှစ်အရွယ်စုတီတာကိုဘရင်တင်မြောက်ခဲ့ပြီးတဲ့နောက်မှာဘိုးကျုပ်စင်နီနက်ကိုကျင်းရတော်အရာထားခဲ့တာဖြစ်တယ်လို့သိရပါတယ်။